Mingla ba, TV Loli Maro, Japade photo slideshow load and Nilanigo, da Lila Jama Pibare. Okay, general the go body slideshow load channel 2 year general the pony order, the Koya project hema, that went up below. Now, project Kusa in video general Yuchera, the Koya Tare, the pony boma mudi general, the ratio UHPM. Now, TV Loli Maro, general the agent thing and that in number 2 n general the go such a ratio, no general portrait ratio that you chat up. Okay, portrait ratio go general you chat so you know, general Yaku, the Miduiniare, the Miguendai, Pija Mapsebiro, no, or general, the down lima, general the view cheji the Yali, the Yali general chat later liva. Okay, later like that, no, Miguia, Yaku bones and diamond, general D, Pia Dada, general portrait view, Mindia Mapsebari. Okay, obi general yaku the pandima ga no general birthday slideshow ဖြစ်ပါတယ် birthday slideshow ဖြစ်တဲ့အတွက်เนาะကျွန်တော်တို့ကဒီသုံးပါးဒီเนาะအရင်သင်ခန်းစာရေးထဲမှာကျွန်တော်လေ့လာခဲ့တဲ့เนาะဒီ click graphic tool ကိုလည်းသုံးမယ်เนาะ click graphic ဆိုတဲ့ယခုဒီ tool ကိုလည်းသုံးမယ်เนาะနောက်တစ်ခုကကျွန်တော်တို့ဒီ layer တွေကနေပြီးတော့ကျွန်တော်တို့ဒီ overlay ဆိုတဲ့ကျွန်တော်တို့ layer ကိုလည်းသုံးမယ်เนาะအဲ့တော့ဒီ layer တစ်ခုကိုသုံးပြီးတော့ကျွန်တော်တို့ကဒီ birthday slideshow တွေဖန်တီးမှာဖြစ်ပါတယ်เนาะโอเคအဲ့တော့ကျွန်တော်ပထမဆုံးเนาะကိုဒီရွေးချယ်ထားတဲ့ပုံတွေပေါ်မှာဒီ click graphic တွေကိုထည့်သွင်းမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ဒီ photo ပေါ်ကိုကျွန်တော် click ချက်နေလိုက်ပါเนาะ click ချက်နေတယ်ဆိုတာလည်း click နဲ့ချက်ထောက်လိုက်တာပါเนาะပြီးရင် click graphic တွေကိုသွားပါเนาะ click graphic ထဲမှာကျွန်တော်တို့ဒီမှာ birthday celebration ဆိုတာရှိတယ်เนาะအဲ့တော့ဒါကတော့ကျွန်တော်ကဒီ download လုပ်ထားလို့ဒီအစင်တင်မြင်တွေ့နေရတာဖြစ်ပါတယ်မမြင်ရသေးတဲ့သူတွေကเนาะကျွန်တော်တို့ကဒီအောက်က cache mode ဆိုတာရှိတယ်เนาะ okay ဒီနေရာမှာကျွန်တော်ဒီ internet connection เนาะကြာနေတဲ့အတွက်เนาะဒီမှာမြင်တွေ့ရမှာမဟုတ်ဘူးเนาะအဲ့တော့ကျွန်တော် internet connection ကောင်းတဲ့အချိန်ဆိုရင်တော့ကျွန်တော်တို့ကဒီခဏနေရာပြောသလိုကျွန်တော်ဒီနှိပ်လိုက်တာနဲ့เนาะမြင်တွေ့ရမယ်เนาะအဲ့မှာ celebration နဲ့မှာเนาะ birthday celebration ဆိုတာကိုနှိပ်ပြီးတော့ကျွန်တော်တို့ download လုပ်လိုက်လို့ရပါတယ်เนาะကျွန်တော်ကတော့ down ပြီးသားရှိတဲ့အတွက်ဒီတိုင်းမှာဆက်ပြီးတော့ပြသွားလိမ့်မယ်เนาะအဲ့တော့ birthday celebration ကိုနှိပ်လိုက်တာနဲ့เนาะဒီမှာ01ကနေပြီးတော့06ရှိတယ်เนาะအဲ့တော့ကျွန်တော်တို့ကဒီပုံလေးတွေပေါ်မှာเนาะတစ်ခုချင်းစီကိုကျွန်တော်တို့ဒါလိုက်ပြီးတော့ဒီပထမဆုံးပုံကို01လေးဒါထည့်ပေးလိုက်မယ်โอเคဒီပုံစံတိုင်းလေးကျွန်တော်တို့ကမြင်တွေ့သွားရလိမ့်မယ်မူလမြင်တွေ့ရတဲ့ပုံစံနဲ့မတူညီတော့ဘူးเนาะကျွန်တော်တို့ဒီ graphic ထည့်လိုက်တာနဲ့เนาะမူလဆိုရင်တော့ကျွန်တော်တို့ကဒီအခုဒီပုံကကျွန်တော်လက်ရှိမြင်နေရတဲ့အတိုင်းကြီးပဲပါရွေလျားမှုမှမရှိပဲကျွန်တော်တို့ကဒီမြင်တွေ့နေရမှာဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ကဒီ click graphic birthday celebration တွေကနေကျွန်တော် number လေးတွေကိုကျွန်တော်အစင်လိုက်ပြီးတော့ကျွန်တော်ပုံလေးတွေပေါ်မှာလိုက်ထည့်လိုက်ပါမယ်โอเคဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီ photo clip လေးတွေပေါ်မှာเนาะကျွန်တော်တို့ကဒီ birthday celebration ရဲ့ကျွန်တော်တို့ဒီ click graphic လေးတွေကိုလိုက်ပြီးတော့ထည့်ပြီးသွားပါပြီဒါဆိုရင်တော့เนาะဒီရခင်ထက်เนาะမတူတဲ့เนาะကွဲပြားခြားနာတဲ့ပုံစံလေးတွေကိုကျွန်တော်တို့မြင်တွေ့သွားရပါပြီโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကเนาะဒါတော့ရသွားပြီเนาะရသွားပြီဆိုတော့เนาะကျွန်တော်တို့ကနောက်ထပ်ပါဝသုံးပါလဲဆိုတော့เนาะဒီ happy birthday လို့ဒီစရန်လေးတွေထည့်ခြင်းနေဆိုရင်เนาะကျွန်တော်တို့ layer ထဲမှာเนาะ layer ထဲမှာ overlay ဆိုတာရှိပါတယ်เนาะအဲ့တော့ overlay ကိုတစ်ချက်နှိပ်လိုက်ပါเนาะ overlay ကိုတစ်ချက်နှိပ်လိုက်ရင်လည်းပဲเนาะခဏနေရာပြောတယ်လို့ပဲเนาะ happy birthday နဲ့ sign နဲ့ကျွန်တော်တို့ဒီ overlay တွေရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီမတောင်းရသေးတဲ့လူတွေကတော့เนาะဒီအောက်ဆုံးကိုသွားပြီးတော့ canvas ဆိုတာကိုတစ်ချက်နှိပ်လိုက်ပါเนาะ canvas ဆိုတာနေပြီးတော့ကျွန်တော်တို့ကသွားပြီးတော့ download လုပ်ယူလို့ရပါတယ်เนาะအဲ့ celebration ထဲမှာပဲသွားပြီးတော့ဒီ happy birthday ဆိုတာလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ download လုပ်ယူလို့ရတယ် okay အဲ့တော့ကျွန်တော်တို့ကဒီမှာတော့ down မိသားရှိတဲ့အတွက်เนาะအဲ့တော့ပထမဆုံးနေရာကနေ overlay စထဲမှာဖြစ်တဲ့အတွက်ကျွန်တော်တို့ happy birthday ဆိုတာနှိပ်လိုက်ပါနောက်ဒီမှာ happy birthday နဲ့ sign နဲ့เนาะဒီတူလေးတွေပေါ့နော်ဒီ happy birthday ဆိုတဲ့ stamp မျိုးတွေနောက်တစ်ခုကဒီမိုးပြန်ပူပေါင်းလေးတွေနောက်ဒီ birthday present လက်ဆောင်လေးတွေနော်ဒီဟာလေးတွေအားလုံးရှိပါတယ်ဒါလေးတွေတစ်ခုချင်းစီနော်ကျွန်တော်တို့ဒီပုံလေးတွေပေါ်မှာလိုက်ပြီးတော့ကျွန်တော်တို့